ကျွန်တော်တို့ရဲ့ရှာနေကိုကြေးချူအပ်ပေးနေကြတဲ့ပရိဒီပါပြည်သူများရှင်ပြည်သူ့အတန်တက်ဆက်မှုဖြစ်ပါတယ်မနေ့ကဆိုရင်ကျွန်မတို့အကြောင်းဆရာမလေးတူပါစာလေးဆောင်ပေးပို့လာပါတယ်ဒီဆရာမလေးပေးပို့လာတဲ့စာထဲမှာကျွန်မတို့နိုင်ငံရဲ့အနာဂတ်အတွက်အနေရရှိတဲ့အနေအထားလေးတွေပါဝင်နေရတဲ့အတွက်ကျွန်မဖတ်ပြရခြင်းဖြစ်ပါတယ်ရှင်အမကလက်ရှိပညာရေးဝန်ကြီးဌာနမှာတာဝန်ထမ်းဆောင်နေတဲ့အလဲတန်းပြတယောက်ဖြစ်ပါတယ်เจ้ามาဆိုရင်เนี่ย NLD ကိုအားပေးခဲ့သူတွေအတော်များများရှိကြပြီးလက်ရှိတာဝန်ကျနေရဲ့ရွာကလည်း NLD ထောက်ခံတဲ့ရွာဖြစ်နေတော့เจ้ามาတဲ့ကလေးတွေရဲ့ပါဇက်ကတက်မတော်ကိုစိုးရတဲ့စကလုံးနေနဲ့ပေါ့နော်စခွေးဘာညာအဲ့လိုမျိုးစကလုံးနေနဲ့ပေါ့အဲ့လိုမျိုးပြောဆိုတာတွေကြားရပါတယ်တဲ့တော်တော်အသေးနာကိုလည်းကောင်းပါတယ်တဲ့ရှင်းရှင်းပြောလို့ရှင် NLD အားလုံးကတော့အကြံပတ်သမားတွေမဟုတ်ဘူးဆိုရင်မဲ့အကြံပတ်သမားတွေအားလုံးဒီပါတော့ NLD ဖြစ်နေတာပြောဆိုပါရသေးလားအခုချိန်ထိတို့ဒီ NLD ကိုကြက်ခဲ့တဲ့သူတွေကနိုင်ငံတော်ပေါ်ချစ်စိတ်မရှိဘူးတို့ရလေပုပ်ကိုဇွဲကြည့်ရယ်ပါတီဇွဲကြည့်ရယ်အရန်ကြောက်ဖို့ကောင်းတယ်လားသူတို့ပါတီသူတို့ပုပ်ကိုကမှဒီတိုင်းပြီးတော့မအုပ်ချုပ်ရလို့ရှင်ဒီတိုင်းပြီးစုပ်ပြတ်တက်သွားလဲသူကကျင်နေတယ်ဖြစ်ကြသေးကြဆိုပုံစံမျိုးတွေရှိတတ်တယ်တိလားမင်းသားမကလို့ရှင်ပတ်မကြီးထုတ်ခွဲမယ်ဆိုရယ်ဇယိုက်မျိုးတွေကဒီ NLD တွေမှာရှိနေတာတော်ဆိုးတယ်ပေါ့နော်ဒီဇယိုက်ကဘယ်ကနေစဉ်သက်လာလဲဆိုတာကတော့သူတို့ပဲသိမှာပေါ့ရှင်အဲ့ကိစ္စကတော့တိလားကျမတို့အဲ့စိတ်တက်မရှိတော့မသိဘူးမပြောတတ်ဘူးဖြစ်ရပညာရေးစနစ်မှာတဲ့ဘာသာကြီးတွေကိုအချိန်လုပြီးသင်နေကြတယ်ဆိုပေမဲ့တဲ့ဘဝတွက်တာတို့ဇာတိတာတို့စာရတွေကိုအချိန်ပေးပြီးသင်တဲ့ဆရာဆရာမဆိုတာအမှန်တန်ရှားပါတယ်တဲ့။ဒါကြောင့်ဟုတ်တယ်ရှင်သိလား။ဒီဘဝတွက်တာဇာတိတာဆိုတာတကယ်ကလေလူသားတယောက်အတွက်လူကောင်းတယောက်ဖြစ်လာဖို့အခြေခံလိုအပ်တဲ့ဟိုအခြေခံအုတ်မြစ်ပညာရေးပေါ့နော်ပြောရမယ်ဆိုရင်ဒါလူသားတယောက်ကိုသင်ပေးရမယ်ကျင့်ဝတ်တွေအကြောင်းအဲ့ဒါတွေကိုဂရုတစိုက်နဲ့မသင်ဘူးဆိုတော့ဒီကလေးတွေဟာလူကောင်းတယောက်ဖြစ်လာဖို့အခွင့်အလမ်းအမှန်တန်နည်းလို့ကျွန်တော်ထင်တယ်ရှင်သိလား။ဘဝတွက်တာတို့ဇာတိတာတို့သေသေချာချာလေးတင်ကြပေးနိုင်မယ်ဆိုတော့ရအောင်ကောင်းပါတယ်။ဆရာမအနေနဲ့ပြောချင်တာကတဲ့အမားတို့နိုင်ငံမှာပေါ့နော်နိုင်ငံဝန်ထမ်းတွေကိုခန့်အပ်မယ်ဆိုရင်ပုပ်ကိုဆွဲပါတီဆွဲကြီးတဲ့သူတွေကိုမခန့်သင့်လို့ထင်ပါတယ်တဲ့။အကြောင်းတင်ပညာရေးမှာဆိုရင်လည်းအလဲတန်းအဆင့်ရဆပြီးနိုင်ငံသားတဦးရဲ့တာဝန်တွေနိုင်ငံသားတဦးကသူ့ရဲ့တာဝန်တွေကိုပြတ်ကွက်မယ်ဆိုပေါ့နော်ပြစ်ဒဏ်တွေစတာတွေကိုတတိပေးတဲ့ဘာသာရပ်တစ်ခုကိုထည့်သွင်းပြီးတော့တင်ကြမယ်ဆိုရင်တဲ့နိုင်ငံသားကျင့်ဝတ်နဲ့ညီတဲ့မျိုးဆက်သက်တွေထွက်ပေါ်လာနိုင်မယ်လို့ထင်မိပါတယ်ဆိုပြီးကျွန်မစာလေးပေးပို့လာပါတယ်ရှင်ဆရာမရဲ့အကြံပြုချက်ကအင်မတန်ကောင်းပါတယ်ချိန်နေပြမှာဖြစ်နေရအရာတွေကိုလည်းအရန်ကိုထင်ခတ်စေရပေါ့နော်ကျောင်းနေမှာဆိုဟုတ်ပါရဲ့ရှင်ဒီလားဆရာမတွေကဒီအဓိကကတော့တော်လှန်ရေးဆိုတော့ယုံကြည်ရဲ့ဆရာမတွေပြန်ဝင်စီဒီယန်တွေပေါ့ရှင်ဆရာမအချင်းချင်းလည်းတို့ကနိုင်ငံရေးအရာကိုဆွဲမတူလို့ရှင်လေဒီလားဘလို့ပြောရမလဲအတင်းပြောတာတွေမထိမပြင်လောက်တာလေလောက်တယ်ရှင်တကယ်အောက်တန်းစားလောက်ရတယ်လောက်တာဒီလားအောက်စုလိုက်ဖွဲ့ပြီးလူတယောက်ကိုအဆက်ခွဲတာအတင်းပြောတာအပြစ်ပြောတယ်ဆိုတာကသိချက်ဖို့ကောင်းတဲ့ကိစ္စတတော်အစင်တန်းနေကြရင်လူပဲလောက်တာပေါ့နော်အဲ့လိုအရာတွေကိုပညာရေးဝန်ထမ်းဆရာမတွေပြုလုပ်နေတယ်ဆိုတော့တင်းစကားတွေကအရန်ချက်ဖို့ကောင်းပါတယ်ဒီလားဒီလိုပြုလုပ်နေတဲ့ဆရာဆရာမတွေရှိရဲဆိုရင်လေကိုယ့်ရဲ့လောက်ရက်ကိုကိုရှက်တင်ပါတယ်နော်အရန်ချက်ဖို့ကောင်းပါတယ်မလောက်ပါနဲ့ပြီးတော့ကလေးတွေဝါရမိုင်းတွေတိုက်တာကိုကစစ်တပ်ကိုမကြိုက်ဘူးဆိုရင်စစ်တပ်နဲ့မပတ်သက်နဲ့လေပြန်ဝင်ဆရာမတွေတက်ပြည်နေမှလားအားကားမောင်းတဲ့အရွယ်တွေမှလားမကျင်တဲ့ပီကျက်တော့လောက်လိုက်ရှင်းရှင်းလေးဖောက်တယ်မှာတခါတော့ဘူးမှမတားအောင်တော့တက်လောက်လိုက်ဖြူစင်းတဲ့ကလေးတွေတော့အစိတ်မခံနဲ့တိလားဖြူစင်းတဲ့ကလေးတွေဝါရမိုင်းတွေမရိုက်သွင်းနဲ့ဒါဟာရှင်းပြရလို့ရှင်လေတိလား child abuse လုပ်တာပဲကလေးတွေကိုနီလန်တစ်ခုနဲ့ဝါရမိုင်းသွင်းပြီးတော့ကလေးတွေဒေါသကြီးလာအောင်နိုင်ငံတော်ပေါ်မချစ်အောင်တိုင်းပြည်ပေါ်မှာတစ္ဆာဖောက်တဲ့သူတွေဖြစ်လာအောင်ပြီးအကြမ်းဖက်သမားတွေဖြစ်သွားအောင်ဖန်တီးလိုက်တာပဲရှင်တိလားရှင်တို့ပြုလို့နေအပြစ်ကတော်တော်ကြီးရယ်ပြောရမယ်ဆိုလေအဲ့ဒီပြန်ဝင်ဆရာမအချို့လုပ်နေရပေါ့နော်ကျောင်းကန်းထဲမှာဆိုရင်ကလေးတွေကိုစစ်တပ်မကောင်းကြောင်းနိုင်ငံတော်မကောင်းကြောင်းဘာလို့အဲ့လိုထိုင်ပြောနေရလဲကျွန်မစဉ်းစားလို့မရဘူးတိလားကိုမကြိုက်တော်လန်နဲ့မလားတော်တော်လန်လေအခုကဒီဆိုးလက်အောက်မှာလဲလာပြီးတော့အလုပ်လုပ်တယ်ဒီပညာရေးမှာလဲဝင်လုပ်တယ်ပြီးလို့ရှိရင်ကလေးတွေကိုမှိုင်းတိုက်တယ်ဆိုတော့တော်တော်ရုပ်မာတဲ့ကိစ္စရဲ့လို့ကျွန်မတို့ထင်ပါတယ်တိလားဆရာကုံနဲ့မပြည့်စုံတဲ့လောက်ရက်တွေပေါ့နော်အဲ့လိုလောက်ရက်တွေလုံနေတဲ့အကြောင်းဆရာဆရာမရဲ့အနေနဲ့ရှက်တဲ့နဲ့ကိုရဲ့လောက်ရက်ကိုကိုရှက်တဲ့နဲ့ကိုကဒီဆိုးရအောင်လုံးဝမကြိုက်ဘူးဆိုရင်အဆိုးရလောက်ကထွက်လိုက်ပီဒီအက်တော့လုံလိုက်ဘာမှဖြစ်ဘူးအဲ့အချိန်ကြီးကျွန်မတို့လက်ခံတယ်တိလားအဲ့အချိန်ကြီးဒီလက်ခံဒါကြောင့်လဲဆိုတော့ကိုကဒီဆိုးရအောင်မကြိုက်ဘူးလေကိုကအာကားမောင်းတဲ့အရွယ်ပဲသွားတော်လှန်ပေါ့တနက်ကင်ကြီးသွားတိုက်ပေါ့ရှင်းရှင်းလေးကလေးတွေဘာမှဖိုင်းတိုက်နေကြအကြောင်းမရှိဘူးကျမအဲ့တော့ပြောချက်တာနော်ဒါကြောင့်ကျမခဏခဏအကြံပေးပါတယ်ခဏခဏတင်ပြပါတယ်ចောင်းစာတင်ကန်းနေမှာ CCTV တွေတက်ဖို့ဒီဆရာဆရာမတွေဘာကြီးလုပ်နေလဲဆိုတော့စောင့်ကြည့်ဖို့အတွက်ကိုကျမငြင်းတဲ့အကြံပြုပါတယ်ရှင်ဒါပေမဲ့ကျမနိုင်ငံရဲ့နိုင်ငံတော်ဘတ်ဂျက်အနေထားအရဆိုရင်လဲចောင်းနိုင်မှာ CCTV တက်ဖို့ဆိုတော့မလွယ်ဘူးပေါ့နော်ဒီလိုခြေနေတော့ရှိရပါပေါ့ရှင်အဲ့လိုတော့ရှိရပါပေါ့ဒါပေမဲ့နိုင်ငံတော်လူကြီးမင်းများအနေနဲ့ဒီခြေနေကိုလုံးဝလေလုံမရှုတဲ့လိုမျိုးအီလေးဆွဲနေလို့လည်းမရပါဘူးနော်ကလေးတွေနေရမှိုင်းတိုက်နေတာဒီကလေးတွေရဲ့အတွေးခေါ်အယူဆတွေဟာငယ်နှုတ်တဲ့ချိန်မှာပြပြင်းပြောင်းလဲခြင်းမရှိဘူးဆိုအသက်ကျင့်သွားအောင်အဲသုံးစားလို့မရလူပဲဖြစ်လာမှာဟုတ်လားနိုင်ငံတော်မှာနေပြီးတော့ဆက်ပြီးမြန်မာတက်မတော်ကိုမကောင်းကြောင်းတွေပြောမကောင်းတာတွေမြင်ဟုတ်လားမဟုတ်လားမသိရတဲ့တဲ့နဲ့ခေါင်းနဲ့ထက်စိတ်တွေခေါင်းနဲ့ထက်လို့ရှင်အဲ့အုံကအပုတ်တွေနဲ့ပဲသူကလူဖြစ်လာမှာအဲ့လိုတိုင်းပြည်လည်းနင့်လာတယ်လူဆိုရင်အရှင်မြစ်တွေလည်းဆုံးရှုံးနေရှင်သိလား
ဒီနေ့ကျွန်တော်တို့ကတော့ပညာရေးဆိုတာနိုင်ငံတစ်ခုရဲ့အခြေခံအုတ်မြစ်ဌာနတစ်ခုဖြစ်ပါတယ်။ ဒါကြောင့်လဲဆိုတော့ပညာရေးဆိုတာနိုင်ငံတစ်ခုရဲ့အခြေခံအုတ်မြစ်ဌာနတစ်ခုဖြစ်ပါတယ်။ဒီဌာနဟာအရန်ကောင်းမွန်ပြီးတော့ပြီးပြည့်စုံ ဆရာမလေးတို့ရဲ့စေတနာမေတ္တာတွေကိုလည်းကျေးဇူးတင်ပါတယ်ရှင်။ကလေးပေါ်မှာလူမြင့်မေတ္တာထားပြီးတော့သတင်းမှန်လေးပေါ့နော်ပြောပြပေးတယ်စုစုံးမပေးတယ်လူဆရာမတွေရှိရလဲမြန်မာနိုင်ငံအတွက်ခုံယူရပါတယ်ဒီလူဆရာမတွေကတကယ်ဆရာကုန်နဲ့ပြောရပါတယ်ရှင်။ဒီလိုပြသူများအားလုံးကျမ်းမာချမ်းသာကြပါစေကျမအနိုင်ငံမှာကျုံတွေ့နေရခက်ခဲနေဆုံးကင်းဝေးပါစေမြန်မာနိုင်ငံမှာအဓိကပင်မရှိတောင်းမြစ်ဖြစ